စ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်မများအားလုံးပဲမင်္ဂလာပါရှင်မိဘပြည်သူများရှင်စာအုပ်စာပေလူမိတ်ဆွေဆိုတဲ့အတိုင်းပါပဲစာအုပ်စာပေများဆိုရင်တော့လူသားတွေရဲ့ဘဝမြင့်တင်ဖို့အတွက်တကယ်ကိုမိတ်ဆွေစစ်မိတ်ဆွေမှန်များပဲဖြစ်ကြပါရဲ့ရှင်စာအုပ်စာပေဖတ်ရှုခြင်းအားဆိုရင်လေစာအုပ်စာပေကပေးတဲ့စာပေပုဒ်တရတွေကိုရရှိစေအောင်မှမကပဲမိမိတို့ရဲ့ဘဝမြင့်မားတွတ်တက်ဖို့အတွက်လည်းအထောက်အကူများစွာဖြစ်စီမှာပဲဖြစ်ပါရဲ့ရှင်မိဘပြည်သူများရှင်ဒီကနေ့မှဆိုရင်တော့တမဝရယမတက္ကသိုလ်တန်နေမှဆိုရင်တော့စာကြည့်တိုက်ဖွင့်ပွဲကိုကျင်းပပြုလုပ်မှာပဲဖြစ်ပါရဲ့ရှင်စာကြည့်တိုက်ဖွင့်ပွဲအတွက်စာဖတ်ရှင်မြင့်တင်ပွဲတော်ဆိုရင်တော့တမဝရမတက္ကသိုလ်တန်နေနဲ့မြန်မာနိုင်ငံစာကြည့်တိုက်များဖောင်ဒေးရှင်းနဲ့မြန်မာနိုင်ငံစာရေးဆရာများအသင်းမှပူးပေါင်းကျင်းပပြုလုပ်တာပဲဖြစ်ပါရဲ့ရှင်ဒါကြောင့်ဒီကနေ့မှဆိုရင်တော့တမဝရမတက္ကသိုလ်တန်နေရဲ့စာဖတ်ရှင်မြင့်တင်ပွဲတော်ဖွင့်ပွဲခန်းနာနဲ့ပတ်သက်ပြီးတော့မိဘပြည်သူများသိရှိနိုင်မှုကျွန်မ Sky နဲ့ Update ဖွဲ့ရကူးတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်မိဘပြည်သူများရှင်နောက်အနာဂတ်မှာဆိုရင်တော့နိုင်ငံရဲ့တန်ဝန်ကိုပခုံးပြောင်းတန်ဝန်ထမ်းဆောင်ရမယ်ကျောင်းသားကျောင်းသူများအနေနဲ့ကျောင်းပညာရေးသာမကပဲပေါင်းတင်ဆက်ဆံရေးလူမှုရေးကျန်းမာရေးအသိပညာအတတ်ပညာများကိုလေ့လာရမှာအရေးကြီးလာပါတယ်မိဘပြည်သူများရှင်အခုလိုလေ့လာရမှာလဲအလိမ်မာစာမရှိဟုတဲ့ဇာတ်ကားအရာအသိပညာအတတ်ပညာတို့ကိုရွှေအိုးကဲ့သို့အဖိုးတန်လာတဲ့ကျောင်းစာကြီးတိုင်းမှာလေ့လာရမှာအရေးကြီးလာပါတယ်ရှင်ကျောင်းသားကျောင်းသူများရဲ့အယူအဆမြင်မာရေးကမ္ဘာအရေးမြမအရေးဘာသာရေးယဉ်ကျေးမှုစတဲ့အသိပညာအဆင့်အတန်းမြင်မာလာစေရန်ကျောင်းစာကြီးတိုင်းအရဆိုရင်တော့အားကိုးအားထားရမယ့်နေရာတစ်ခုပဲဖြစ်ပါဒီကနေ့မှာဆိုတော့တမဝရမတက္ကသိုလ်တန်လေးမှာဖွင့်နေမယ်ကျောင်းစာကြီးတိုက်ဖွင့်နေခြင်းအထိမ့်မှန်နေနဲ့စာဖတ်ရှိန်မြင့်တင်ပွဲတော်ဖွင့်ပွဲကိုတော့နနက်စေနိုင်ချိန်မှာတမဝရမတက္ကသိုလ်တန်လေးမှာကျင်းပခဲ့ပါတယ်ဖွင့်ပွဲကတော့မြန်မာနိုင်ငံစာကြည့်တိုက်များဖောင်ဒေးရှင်းဥက္ကဋ္ဌဒုဥက္ကဋ္ဌနဲ့တမဝရမတက္ကသိုလ်တန်နေပေါမုခချုပ်တို့မှအခမ်းအနားကိုဖဲကျူးဖြတ်ဖွင့်လင်းခဲ့ပါတယ်ခန္ဓာကိုဖဲချိုးပြတ်ဖွင့်လင်းပြီးတဲ့အခါမှာတော့မြန်မာနိုင်ငံစာကြည့်တိုက်များဖောင်ဒေးရှင်းဥက္ကဋ္ဌမှအဖွင့်အမှာစကားပြောကြားခဲ့ပါတယ်ဘာလို့ဒီကြောင်းတွေကလိုက်လို့တယ်ဆိုတော့စာဖတ်တယ်ဆိုတဲ့ဟာအလေထားအကြောင်းညောင်းရှိကျောင်းနေရလူတွေကကျောင်းစာပြင်ပြပဘုဒ္ဓရာရှိတဲ့စာရေးဖတ်ရင်ဒီသူတို့တိုးတက်လာသူနိုင်ငံတော်တွေတိုးတက်မယ်ဒီရွေချက်နဲ့ကျောင်းစာကြီးတွေများကိုလုတာပဲဒါမဲ့တိတ်မထီအောင်ဘာဖြစ်လို့လဲဆိုတော့အဲ့ဒီကျောင်းတွေမှာအထက်ကကျောင်းတွေမှာသူတို့ရဲ့ဒီစာကြီးတွေရှိတယ်စာကြီးတွေမှုရဲ့ရေးရာမရှိတဲ့ကျောင်းတွေအများကြီးရှိတယ်နောက်ပြီးတော့စာဖတ်ခြင်းပေးထားတာမရှိဘူးအဲ့တော့စာကြီးတွေအလကားပဲစာအုပ်ရှိနေရှိမယ်ပိတ်နေပိတ်ထားမယ်ဖွင့်တဲ့ခါဖွင့်မယ်နော်အဲ့တော့ဒီအစင်လာကြီးကိုဒီရှာကြီးတဲ့ဖောင်ဒေးရှင်းနဲ့ဘယ်လိုတွန်းလာမလဲဘယ်လိုလုပ်အောင်မလဲနော်စေတနာတော့ဒီကအပြည့်ရှိတယ်ဒါပေမဲ့မလိုက်နိုင်ဘူးကျောင်းကြီးကသူစနစ်နဲ့သူနဲ့သူ့အချိန်နဲ့သူ့အချိန်ကကျောင်းသားရေးစာဖတ်တယ်ဘူးအချိန်ပေးတယ်ပါပဲဆိုတော့ကျောင်းသားကမနာရှာရမရှိဘူးအဲ့တော့စာကြီးတဲ့ကစာကြီးတဲ့ပဲနော်ကိုတော်ဖြစ်နေတော့နော်အဲ့တော့ဒီလိုဖြစ်တော့အဲ့လိုဖြစ်နေတဲ့အချိန်မှာပဲမြန်မာနိုင်ငံစာကြည့်တဲ့ဖောင်ဒေးရှင်းရဲ့နာကတူဦးဟာဖြစ်တဲ့တမမဝန်ကြီးဦးကျော်စံနော်သူကတမမဝန်ကြီးဖြစ်တယ်ဆိုတော့သူနဲ့ညှိနှိုင်းရင်းနဲ့ဒီမှာလည်းနီးတယ်တမမတက်ကတူကလည်းတာလက်ခါရတော့ဟာတက်ကတူတခုမှလို့ရင်ပို့ပြီးတော့အစင်နှမ်းမြင်နေရမယ်နော်ပို့ပြီးအစင်နှမ်းမြင်ဟိုတက်ကတူမှာရှိတဲ့အသက်အရွယ်နဲ့လုံနေတဲ့ကျောင်းသားကျောင်းသူတွေကဒီအထက်တန်းကျောင်းတွေမှာရှိတဲ့လူတွေကပို့ပြီးတော့အတွေးခေါ်မြင်မယ်ဒီမှာလုံးကြီးပြင်းပြင်းတိုင်းပြည်အတွက်ပို့အကျိုးရှိမယ်ဒီရွယ်ချက်ပဲเนาะအဲ့တော့ဒီဒါပထမဆုံးတက္ကသိုလ်မှာလုပ်တဲ့စာဖတ်ချိန်မျက်နှာဘွယ်ပဲကျန်တာတော့အထက်ကတွေမှာလုပ်တာ69ဘွယ်လုပ်ပြီးဒီမှာလာလုပ်တာပဲနောင်ကျဒီမှာအောင်ဝင်သွားရင်တက္ကသိုလ်တွေမှာလိုက်လုပ်မယ်တက္ကသိုလ်တွေမှာလုပ်เนาะတက္ကသိုလ်တွေလုပ်မယ်ဆက်ကြည့်တဲ့ဖောင်ဒေးရှင်းကနေစုတွေပေးမယ်ပြိုင်ပွဲဝင်တဲ့လူတွေကိုเนาะစာအုပ်တွေလှူမယ်သူတို့ဒီမှာ book review ဆိုတာကစာအုပ်တွေဖတ်ပြီးပြန်ပြောရတာဟုတ်เนาะဒီလိုတက္ကသိုလ်ကြတော့အရှင်းနားမြင်တယ်သူကောင်းကောင်းဖတ်ပြီးကောင်းကောင်းပြောနိုင်မယ်တော့အထက်ခါကြီးကြတော့မပြောနိုင်ဘူးဆရာတွေသင်ပေးတာလို့ဆရာတွေရေးပေးတာလို့ဒါတွေပြောကြတယ်တော့ foundation ရဲ့ရွေချက်လို့ရတဲ့နေရာမှာတိတိကျကျရောမရှိတာဘူးလို့ထင်တယ်ဒါမှမဟုတ်ဒီကစမ်းတက်ပြီးတော့တက်ကတူမှာပထမဆုံးလုပ်တာပဲစာအုပ်စုစမ်းနေဆိုတာနှစ်မျိုးရှိတယ်မြန်မာနိုင်ငံစာကြည့်တဲ့ foundation အနေနဲ့ပြည်သူများစာဖတ်ရှိမြင့်တင်ရေးဆိုတဲ့ခေါင်းစဉ်အောက်မှာစာအုပ်တွေအများကြီးလူ
အဲ့ဒါဆိုရရှင်စာအုပ်တပီတော့စာအုပ်စာရမောင်းအခုချိန်ထိ3ကျော်ပါပြီ3,000ကျော်ပြီလှူထားတာเนาะနောက်ပြီးတော့စာရဲ့စာရဲ့ဖောင်ဒေးရှင်းကိုလာလှူတဲ့စာအုပ်တွေအလှူရှင်တွေလာလှူတဲ့စာအုပ်တွေကိုဒီတပီတော့မှရှိတဲ့စာကြီးတွေကိုပေးတာလေအရေးအတွက်17သိန်းတော့ကျော်ပါတယ်เนาะဒီနေ့လေဒီတမောင်းအမတက်ကတော့ဖွင့်မယ်စာကြီးတက်ကိုလေလှူဖို့ပါစာကြီးတက်စာအုပ်တွေလှူမှာပဲအဲ့ဒီနေ့ကျရင်17နေ
တော့တမဝရမတက္ကသိုလ်တန်လင်းပမောခချုပ်မှကျေးဇူးတင်စကားပြောကြခဲ့ပါတယ်ပထမဆုံးတော့စပတ်ချိန်ညင်ဒီပွဲတော်လူစပြီးဖွင့်လာလည်းပဲကျွန်တော်တက်ကတော့စာကြည့်လိုက်ကြီးဟာဒီ2014-15မှာကျွန်တော်တို့ဖွင့်လင်းมาဖြစ်ပါတယ်ဒီလိုဖွင့်လင်းနိုင်ဖို့အတွက်တက်ကတော့စာကြည့်တိုက်ကြီးမဖွင့်မီကာလမှာကျွန်တော်စာကြည့်တိုက်နဲ့ပတ်သက်တဲ့အသိပညာတွေကိုကလေးတွေရောဆရာချမ်းမတွေရောသိရှိနိုင်ဖို့အတွက်အခုလိုစပတ်ချိန်ညင်ဒီပွဲတော်ကနေတစ်ဆင့်ဖြစ်ပေါ်လာမှာကတော့ကျွန်တော်တို့ရခင်နှစ်တည်နဲ့မတူတဲ့ကြပန်စကားပြောပြန်ပွဲဆိုရင်ကျွန်တော်တို့တတ်မှတ်ထားတဲ့ခေါင်းစဉ်10ခုပြီးပြီးတော့မှ10ခုတည်းကမဲနိုင်ပြီးတော့မှပြန်ကြမှာဖြစ်ပါတယ်ဒုတိယပြန်ပွဲကတော့စကီလူပွဲဖြစ်ပါတယ်စကီလူပွဲကိုလည်းပဲဒီဘက်ကို3ရောက်စီ3ရောက်စီပြန်သွားပြီးတော့မှ၄ဝက်ထားပါတယ်ပထမဒုတိယတတိယတွေကျွန်တော်ရွေးမှာဖြစ်ပါတယ်နောက်တစ်ခါစံပတ်ချိန်ညင့်တည်ပွဲတော်မှာတော့ဖြစ်ရင်ကျွန်တော်တို့မြန်မာနိုင်ငံစာကြည့်တဲ့များဖောင်ဒေးရှင်းအဖွဲ့ရဲ့မြန်မာနိုင်ငံစာရေးဆရာများအသင်းရဲ့တမမတက်တို့တန်လင်းမှာရှိတဲ့ပေါမောက်ခဌာနမှုတွေပါဝင်တဲ့အဖွဲ့ကနေပြီးတော့မှတင့်တော်တဲ့စာအုပ်တွေကိုရွေးတဲ့အခါမှာဆရာကျော်ဝင်းဘာသာပြန်ထားတဲ့စတီဗင်ကိုဗီးရဲ့ဒီ7 Habits of Highly Effective Teens ဆိုတဲ့ဒီ27ရာစုသားရွှေဥဆိုတဲ့စာအုပ်ကိုเจ้าหน้าที่ကိုရှင်းပြိုင်มาဖြစ်ပါတယ်ဒါ ਉਹ လည်းပဲမြန်မာနိုင်ငံစာကြည့်တဲ့များဖောင်ဒေးရှင်းကလှူပြီးတော့မှဒီကျွန်တော်ဒီစာအုပ်တွေကိုเจ้าหน้าที่ကိုပေးဝေပြီးတော့မှပြန်လူတဲ့သူတွေကိုပြန်ပွဲဝင်နေအောင်ကျွန်တော်တို့ပေးထားတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့စာကြည့်တဲ့ဒီဖွင့်ပွဲမတိုင်မှာလုပ်တဲ့လုပ်ငန်းစဉ်မှာကျွန်တော်တို့ဒီမှာကျွန်တော်တမမတက်ကြွယ်စာကြည့်တဲ့ကြီးဆိုတာလည်းပဲတက်ကြွယ်တစ်ခုမှာရှိတဲ့ရှိရတော့ဂုံအင်္ဂါတွေတဲ့ကတစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့တက်သူစာကြည့်တဲ့ကြီးကိုဝွန်းဝွန်ကြွားကြွားထဲထဲဝါဝါဖြစ်အောင်ကျွန်တော်တို့စီစဉ်ထားပါတယ်လက်ရှိမှာလည်းပဲစာအုပ်ပေါင်း12,000တော်ရှိရာကနေပြီးတော့မှကျွန်တော်တို့ကိုမြန်မာနိုင်ငံစာကြည့်တဲ့များဖောင်ဒေးရှင်းတို့မြန်မာနိုင်ငံစာရေးဆရာများအသင်းမှရှိနေတဲ့စာရေးဆရာများတို့ပြင်ပပုံလီကဒီစီဝါရေးလုပ်ငန်းရှင်တွေတို့ကျွန်တော်တို့ရဲ့တက်သူစာကြည့်တဲ့ကြီးကိုပူးပေါင်းပြီးတော့မှဒီစာအုပ်တွေလူတန်းပွဲမှာလည်းပဲဒီလူထမ်းမှုကိုလည်းပဲကျွန်တော်တက်သူများဒီစာကြည့်တဲ့ကြီးဖွင့်ပွဲနေ့မှာကျွန်တော်တို့ဆောင်ရွက်มาဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့ဒီစာအုပ်တွေအပြင် e-books တို့ခေါ်တဲ့ electronic books တွေကိုလည်းပဲလူထမ်းသွားมาဖြစ်ပါတယ်ယူဟာပြည်သူများရှင်စာဖတ်ချိန်မြင့်တင်ရေးပွဲတော်ကျင်းပခြင်းအဖြစ်တမောက်ဝဲမှာတက္ကသိုလ်တန်လင်းမှာဆိုတော့စာပေဟောပြောပွဲဦးတော့2015ခုနှစ်ဇွန်လ26ရက်နေ့မှာကျင်းပမှာပဲဖြစ်ပါတယ်ဒါပြင်ကြမ်းစကားပြောပြိုင်ပွဲကိုတော့2015ခုနှစ်ဇူလိုင်လ1ရက်နေ့မှာကျင်းပမှာဖြစ်ပါတယ်။စကရီလူပြိုင်ပွဲကိုတော့2015ခုနှစ်ဇူလိုင်လ3ရက်နေ့မှာကျင်းပမှာဖြစ်ပြီးတော့စာဖတ်စံရေးပြိုင်ပွဲကိုတော့2015ခုနှစ်ဇူလိုင်လ6ရက်နေ့မှာကျင်းပမှာပဲဖြစ်ပါတယ်ရှင်။မြန်မာပြည်သူများရှင်စာပေမြင့်မှလူမျိုးတင့်မယ်ဆိုတဲ့စကားအရအတွေးခေါ်ဘူးတုဒ္ဒမြန်မာတိုးတက်လာစေရန်အတွက်တမျိုးသားလုံးအတွက်စာဖတ်စံရေးမြင့်တင်မှုဟာလည်းတကယ်ကိုအရေးပါတဲ့ကဏ္ဍကြီးတစ်ခုပဲဖြစ်ပါတယ်။ကျောင်းသားကျောင်းသူများအနေနဲ့ကျောင်းသင်ကန်းစာများပြင်ပြင်ပဘုဒ္ဓဆိုင်ရာစာပေများအတွေးခေါ်ဆိုင်ရာစာပေများကိုလည်းလေ့လာဖတ်ရှုသင်ပါတယ်။ဒါမှသာနောက်အနာဂတ်မှာအသိပညာရှင်အတတ်ပညာရှင်ခေါင်းဆောင်ကောင်းများအဖြစ်တိုင်းပြည်ရဲ့တန်ဝန်များကိုကြာရနေရာမှထမ်းဆောင်နိုင်မဲ့အရေးအချင်းပြည့်ဝသူများအဖြစ်သို့ရောက်ရှိလာမှလည်းဖြစ်ပါတယ်။ဒီလိုအရေးချင်းကောင်းများရရှိစေရန်လည်းကျောင်းစာကြည့်တိုင်းများအပြင်မြို့နယ်ရပ်ကွက်ကြီးရွာလိုက်စာကြည့်တိုင်းများတက္ကသိုလ်ကျောင်းများအတွက်လည်းစာကြည့်တိုင်းများထူထောင်ကလူငယ်များစာဖတ်ဝါသနာပါလာအောင်လည်းတိုက်တွန်းလှုံ့ဆော်သင်ပါတယ်။
ပြည်သူများရှင်မြန်မာနိုင်ငံစာကြည့်ရိုက်ဖောင်ဒေးရှင်းအနေနဲ့တက္ကသိုလ်အဆင့်စာကြည့်ရိုက်ဖွင့်လှစ်တာဆိုတော့တမဝရမတက္ကသိုလ်တန်နေမှာဆိုတော့ထမဆောင်ချိန်ဖွင့်လှစ်တာပဲဖြစ်ပါတယ်ရှင်ပြည်သူများရှင်စာကြည့်ရိုက်ဖွင့်လှစ်ခြင်းအထိမ်းအမှတ်အနေနဲ့စာဖတ်ချိန်မြင့်တင်ပွဲတော်နဲ့အတူကြောင်းသားကြောင်းသူများရဲ့စကားရေလူပြိုင်ပွဲများကြားပန်းစကားပြောပြိုင်ပွဲများဟုပါထည့်သွင်းသွားမှ
်ဒီစီစဉ်ကိုကြည့်ရှုနေကြတယ်မိဘပြည်သူညီကိုမောင်မောင်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရရှင်